လာပါရှင်။ ခုချိန်ကစပြီး 2023 ခုနှစ် ဇူလိုင်လ 18 ရက်နေ့ မနက်ပိုင်းမှာ တင်ပြပေးမယ့် Radio NUG ပြည်ရင်သတင်းကောင်းစင်တွေကို ဖတ်ကြားပေးသွားမှာဖြစ်ပါတယ်။ ဖက်စစ်အကြမ်းဖက်ကောင်းဆောင်မင်းအောင်လှိုင်ဟာ လက်ဝေကန် လက်နက်ကိုင်ဖွဲ့တွေကို ကောင်းစွာမထိန်းချုပ်နိုင်တော့ဘူးလို့ ယာယီသမရ ပြောကြားတဲ့သတင်း နိုင်ငံရေးအကျဉ်းသားများအားလုံးမိသားစုနဲ့ တွေ့ဆုံခွင့်ရပြီး လိုအပ်သောစေဝါနဲ့ အစားအသောက်ဆိုင်ရာစောင့်ရှောက်မှုများရရှိရန် အခွင့်အရေးရှိတယ်လို့ဆိုတဲ့သတင်း ဘင်္ဂလားဒေ့ရှ်မှရိုဟင်ဂျာများနေရပ်ပြန်ပို့ရေးသည့်ဆန္ဒအလျောက်ဘေးကင်းရန်နှင့်ဂုံတိတ်ခါရှိပြီးရေရှည်တည်ရက်ရမည်ဟုရှင်းလင်းထားတော်လဲသိမှတ်ပြုရန်ပြက်ကွက်နေစဉ်ဖြစ်တယ်ဆိုတဲ့သတင်း။တရားရေးဌာန၏လုပ်ငန်းတာဝန်များဟာဖက်ဒရယ်စနစ်နှင့်ရှေးပြေးတာဝန်များဖြစ်တယ်လို့ဆိုတဲ့သတင်း။နောက်လေးပင်ခရိုင်ရွှေချင်းမြို့နယ်အတွင်းစစ်ကောင်စီတပ်များကြောင့်ခြေရွာပေါင